ာကျွန်တော်နာမည်ကတော့ Choi Jo Game မှာကျွန်တော်ဒီနေ့မှာတော့เนาะကျွန်တော်တို့ဒီ GTA 5ပဲ GTA 5ဆုံးမှာပြပါတယ် GTA 5ဆုံးမှာပြပါတယ်ဖုန်းဝင်ထွက်ရှိရအောင်เนาะတို့တို့လုံးနည်းနည်းကြောက်နေလားတော့မသိဘူးเนาะတို့ကောမမှာတင်ကြီးတင်ကြီးနေတဲ့ဟာကောမမှာယူခဲ့ပါကျွန်တော်ကတော့ကျွန်တော်ယူတော့ကြောက်ကြရပါเนาะ Like လေးလုပ်ခဲ့ပြီပါ Like လေးလုပ်ခဲ့ပြီပါเนาะဟို channel ဒီလေး Like လေးLet's go.ဒီနေ့တော့တင်ပြီးပြီ။ကျွန်တော်တော့ပိုရိုးတင်တော့နော် horror game ကိုကြည့်ကြတာပဲ။ဟိုမျိုးကြည့်မလား။ဟိုကြည့်မလား။ What am I? ဒီလိုပဲကျွန်တော်ဒီလိုဖတ်ဆော့ချင်တယ်အဒီ5ဟိုမှာရှိဟိုမှာပါလေဟိုမှာပါလေဟိုမှာပါကြီးဟာယောညံ့နေတာဟဲ့ဟိုမှာပါလေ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 ဒီလိုမှာဒီလိုမှာဟာထလောက်ဖို့လို့ရလားမလဲထလောက်ဖို့လို့ဒီလိုဆော့တာကြိုက်လားဒီလိုဆော့တာကြိုက်လားဒီလိုပဲကောင်းပါနော်ကြောက်ကွာအော်တော်သေးဝ
What the hell? I'm gonna do what I have. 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 Balloon. Wait, balloon. Don't step up on the booty. Young, you want double, you want double. Ski block him. What the hell? มาตะปองมาตะปองมาตะปองคือจะหัวบ่ยอมผู้เมียบ่ครับเนี่ยมาแล้วดีนี้สิเลยคือว่าอารมณ์สิตรงนี้เนาะเอาไปตามเปลี่ยนไปบ่นะครับพี่จะมาเปลี่ยนไป